လ19ရက်နေ့မှာကြာရောက်တဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ရဲ့86နှစ်မြောက်မွေးနေ့ကိုအမေရိကန်ပြည်ထောင်စုညူယောက်မြို့လေကောင်မှာမနေ့ကကျင်းပခဲ့တာဖြစ်ပါတယ်။ညူယောက်မြို့ကမြန်မာပြည်ပွားလူအင်အား300ကျော်လောက်စုယုံပြီးတော့မြို့လေကောင်လူစီကားရနေရာဖြစ်တဲ့ Empire State Building က Flat Iron Public Plaza နားမှာကျင်းပတာဖြစ်ပါတယ်။ဖန်စီခံရတဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်အပါအဝင်နိုင်ငံရေးကျင်းသား9000လောက်ကိုအမြန်ဆုံးပြန်လွှတ်ပေးဖို့နိုင်ငံတကာအတိုင်းဝိုင်းအနေနဲ့အာဏာသိမ်းစစ်ကောင်စီကိုပုံကြီးဖိအားပေးဒဏ်ခတ်ပိတ်ဆို့ဖို့မွေးနေ့ကနေတောင်းဆိုခဲ့ကြပါတယ်။မွေးနေ့စုတောင်းပွဲကိုမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ်ဦးကျော်မိုးထွန်းလည်းတက်ရောက်ခဲ့ပါတယ်။ကျွန်တော်တို့အကြမ်းချေရတဲ့နိုင်ငံတော်ရဲ့အတိုင်းပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်အမြန်ဆုံးလွတ်မြောက်ပါစေ။ကျွန်တော်တို့ချေရတဲ့နိုင်ငံတော်ရဲ့အတိုင်းအမြံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်စိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ကျေးဇူးပါစေ။သူ့ရဲ့လူရင်းဆန္ဒတွေအားလုံးအမြန်ဆုံးပြည့်ဝကြပါစေလို့ဆုတောင်းဆုတောင်းမြတ်တာပို့သားပါတယ်ခင်ဗျာ။ကျေးဇူးတင်ပါတယ်ခင်ဗျာ။မွေးနေ့ပွဲတက်ရောက်ခဲ့တဲ့တရုတ်ဆောင်အုပ်ကမင်းမောင်ကလည်းအခုလိုပြောပါတယ်။ဘာပဲဖြစ်နေဖြစ်နေကျွန်တော်တို့လုံးဝရှုံးမပေးဘူး။ကျွန်တော်အခြေတော်ပုံမအောင်မချင်းကျွန်တော်တို့ဆက်လက်တိုက်ပွဲဝင်သွားပါမယ်အခုအမေစုရဲ့မွေးနေ့မှာသူဆိုလဲသူချစ်တဲ့လူတွေနဲ့သူဒီမွေးနေ့လေးကိုဆင်နွှဲခြင်းမှာပေါ့နော်ကျွန်တော်ဆုတောင်းပါတယ်အမြင့်ဆုံးဒီဒုက္ခဝင်စေရဲ့မြမကင်းလွတ်ပါစေမတရားဖန်စီထားတဲ့လူများအားလုံးလည်းအမြဲဆုံးလွတ်မြောက်ပါစေအခုအမှုတွေအားလုံးလည်းအမြဲဆုံးပပျောက်ပါစေလို့ကျွန်တော်ပြောချင်ပါတယ်ပြီးတော့ New York မှာကျင်းပတဲ့ Dawn Sun ရဲ့မွေးနေ့ကိုတခုတခုလုပ်ဖြစ်ကြပါလိမ့်ဒါပေမဲ့ဒီနေ့မှာတော့ကျမတို့ရဲ့နိုင်ငံကျမတို့ရဲ့အိမ်မှာရောက်ခဲ့တာပါကျမတို့ရဲ့ခေါင်းဆောင်ကိုအာနာယူတွေကဖန်စီထားတယ်ဒီတောင်းရရနေပြီးတော့အိမ်ပြန်ဖို့စောင့်နေကြတဲ့လူငယ်တွေဒီတော့အင်ကိုစွန့်ခွာပြီးထွက်ပြေးနေရတဲ့ကျမတို့လူတွေပေါ့နော်အဲ့လိုလူတွေအများကြီးရှိပါတယ်သူတို့တွေအိမ်ပြန်မှုစောင့်နေကြပါတယ်ပြီးတော့ဒီကမြန်မာနိုင်ငံသားတွေအားလုံးလည်းအိမ်ပြန်နိုင်မှုကသူတို့မရှိမှကျမတို့အိမ်ပြန်မှုရမှာပါအာနာယူတွေမရှိတဲ့အချိန်ကျမှကျမတို့ရဲ့နိုင်ငံကိုကျမတို့ရဲ့အိမ်ကိုပြန်ရကြမှာပါအဲ့တော့ကျမတို့အိမ်ပြန်မှုစောင့်နေကြတဲ့လူတွေအားလုံးကျမတို့ရဲ့နိုင်ငံသားတွေအားလုံးကျမတို့နိုင်ငံကျမတို့အိမ်ကိုပြန်ရဖို့ဒီဒေါ်လာရေးကိုအောင်နိုင်မှဖြစ်ပါမယ်ဒီဒေါ်လာရေးကိုအပိသက်တိုက်ပွဲကိုအနိုင်တိုင်းနိုင်မှကိုကျမတို့ရဲ့ဘဝတွေကျမတို့ရဲ့အိမ်မက်တွေကျမတို့ရဲ့အနာဂတ်တွေကျမတို့ရဲ့နိုင်ငံကိုပြန်ရမှဖြစ်ပါတယ်အဲ့တော့ဒီဒေါ်လာရေးမှာအားလုံးသွေးမအေးပဲပါဝင်ပေးကြပါသွေးမအေးပဲနဲ့ဒီတိုက်ပွဲကိုပြီးဆုံးတဲ့အထိတိုက်ဖို့အကုန်လုံးပါဝင်ပေးကြဖို့မြစ်တာရက်ခံပါတယ်ဒေါက်တာဆန်းစုကြည်ဟာ2021ခုနှစ်ဇွန်လ19ရက်နေ့မှာအပတ်86နှစ်ပြည့်သွားပြီဖြစ်ပါတယ်။ဒေါအောင်ဆန်းစုကြည်မွေးနေ့ပွဲကိုပြည်ပနိုင်ငံတော်တော်များများမှလွတ်လွတ်လပ်ကျင်းပနေကြသလိုပြည်တွင်းထဲကသူတွေကလည်းအခက်အခဲအဖမ်းဆီးတွေရာကနေပန်းတပိတ်တွေကိုမနေ့ကတနိုင်ငံလုံးအတိုင်းအတာနဲ့ကျင်းပခဲ့ပါတယ်။1988ခုနှစ်နောက်ပိုင်းမြန်မာပြည်ကိုပြန်လာကြည့်ခရေကဒေါအောင်ဆန်းစုကြည်ဟာသူ့ရဲ့မွေးနေ့တော်တော်များများကိုအချုံနောင်ဘဝနဲ့ဖြတ်သန်းခဲ့ရတာဖြစ်ပါတယ်။ဒီတကြိမ်ပိုကျုံမှုကြီးမင်းအောင်လှိုင်ဦးဆောင်တဲ့ဆွေအာနာပိမှုမှာတော့လူတို့ကောင်းဆောင်ဒေါအောင်ဆန်းစုကြည်ကိုရာဇဝတ်ကြီးဥပဒေပုံမှန်တစ်ခုပြီးတစ်ခုထပ်တူတရားစွဲလာတာဖြစ်ပြီးတော့အခုဆိုရင်တရားစွဲထားတာ9မှုရှိသွားပါပြီ။ဒီစွပ်စွဲချက်ပုံမှန်တွေအားလုံးပေါင်းအရေးယူမယ်ဆိုရင်ဒေါအောင်ဆန်းစုကြည်ဟာထောင်ဒဏ်20ကျော်ထိချမှတ်ခံရနိုင်တယ်လို့ရှေ့နေတွေကတွက်ချက်ပြောဆိုနေကြပါတယ်ခင်ဗျ။ကျွန်တော်စောပုတ်သွားပါ။ New York မြို့ကနေသတင်းပေးပို့လိုက်တာပါ။